17 တလ95ခုညနေရန်ကုန်မြို့မိုးကုတ်ပတနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်ကြီးတွင်ကမ္မထာနစရိယဆရာတော်ဥဒ္ဓမသာရအရှင်သူမြတ်ဟောကြားအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါဒ်နှင့်သစ္စာ၄ပါးတရားတော်တရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်ဒီကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတဲ့ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားရဲ့ဥပနိဒေဥထိတ်ထားပြီးဒီခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ကျေးဇူးပြုပါလိမ့်မယ်ဘုန်းကြီးရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒီဝါဒကနှခွန်းမပြောဘဲနဲ့တခွန်းနဲ့အမှန်မပြောဘူးလားပြောလားဘုရားမဟာကရုဏာတော်ရှင်ပြီးနှခွန်းနဲ့တခွန်းအမှန်နှခွန်းမပြောဘဲနဲ့တခွန်းနဲ့အမှန်ပြောတဲ့ကိုယ်တော်ကြီးကအကျဉ်းပေါင်း1900နဲ့ဒီ92ကြိမ်မှာခဲ့တဲ့ပါဠိတော်ကဇာယထဘိက္ခုမာပမာဒတ္ထသစ္စာဝိပရိတာရိနောအဟုဝိထယံဝအမကံအနုသာဒနီဆိုတာဘုရားက45ဝါရဲနေသွားတာအကျဉ်းပေါင်းက1992ကြိမ်မှားတယ်ဆိုတော့တန်မြင်ညအရေးလားတဲ့အမတန်ကြီးကျယ်ခမ်းနားတဲ့အရေးလားဒီကိုယ်ရေးကိုမသိလို့ကိုယ်ရေးကိုသိစီခြင်းချင်းအကျိုးမှာဒီအမှားမေးတာကတဲ့ဘိက္ခွေတန်တရားပြီးကြောင်းရွံ့ကြတဲ့ပုဂ္ဂိုလ်များသည်ဇာယထသမထဝိပဿနာအလုပ်လုပ်ကြလို့အမိန့်ရှိဘူးလားတကယ်ကဲတင်မဲ့တရားဟာတခြားလားဝိပဿနာအလုပ်လားဝိပဿနာအလုပ်မလုပ်ရင်အလင်းက12ချက်မိမယ်နော်ဝိပဿနာအလုပ်ဆိုတာကိုယ်သိကိုမြင်နေဆိုတော့ကိုယ်သိဆိုတာတခြားလားအနိစ္စလားအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားဒီအနိစ္စဒုက္ခဖြစ်တဲ့တရားဒီအတ္တလားအနတ္တလားဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့တရားဒီသုဘလားအသုဘလားဒီအဲ့ဒါကိုမြင်စီခြင်းလို့သံဃာပြီးကြောက်ရွံ့တဲ့ပုဂ္ဂိုလ်တွေဟာဒီကိုယ်အသိကိုမြင်တဲ့ဝိပဿနာအလုပ်လုပ်ဖို့ဘုရားရှင်ကိုယ်တည်းလောက်တာနဲ့ဆရာတော်ဘုရားကြီးကလည်းအမိန့်ရှိခဲ့တယ်နော်သို့တော့ဘုန်းကြီးတို့နဲ့တော့ဘုန်းကြီးတို့တရားဓမ္မတွေကဥဒ္ဒဇင်သဘာဝအရာဒီအမှားမပြင်နိုင်တော့အနိစ္စနေစ္စလို့မှတ်တာကတခြားလားပညာဝိပ္ပန္လာတာလားအနိစ္စနေစ္စလို့သိတာကတခြားလားစိတ်တဝိပ္ပန္လာတာအနိစ္စနေစ္စလို့ယူတာတခြားလားဒိဋ္ဌိဝိပ္ပန္လာတာလားဒီအနိစ္စမှာမမြင်တဲ့ပုဂ္ဂိုလ်ဟာဒုက္ခကိုမြင်ပါမလားမြင်ပါဘူးဗျာဒီဒုက္ခကိုဒုက္ခလို့မှတ်တာကပညာဝိပ္ပန္လာတာဒုက္ခကိုဒုက္ခလို့သိတာကစိတ်တဝိပ္ပန္လာတာဒုက္ခကိုဒုက္ခလို့ယူတာကဒိဋ္ဌိဝိပ္ပန္လာတာပုဂ္ဂိုလ်ကတယောက်တည်းအမှားဘယ်နှချက်ရှိသွားလဲ6ချက်ရှိသွားပြီနော်ဒီအနိစ္စဒုက္ခမှာမမြင်တဲ့ပုဂ္ဂိုလ်ဟာလည်းအနတ္တမြင်ပါမလားမြင်ပါဘူးဒီအနတ္တကိုအတ္တလို့မှတ်တာကပညာဝိပ္ပန္လာတာအတ္တလို့သိတာကစိတ်တဝိပ္ပန္လာတာအတ္တလို့ယူတာကဒိဋ္ဌိဝိပ္ပန္လာတာဂိုင်းဒီအနိစ္စဒုက္ခအနတ္တမှာမမြင်တဲ့ပုဂ္ဂိုလ်ဒီအတုပါဆိုတဲ့သဘောကိုသိပါမလားသိပါဘူးဒါကြောင့်အတုပါကိုတုပါလို့မှတ်တာကပညာဝိပ္ပန္လာတာတုပါလို့သိတာကစိတ်တဝိပ္ပန္လာတာတုပါလို့ယူတာကဒိဋ္ဌိဝိပ္ပန္လာတာဒါဖြင့်ပုဂ္ဂိုလ်ကတယောက်တည်းအမှားကဘယ်နှချက်တော့ဘုရားပွင့်လို့သိရတာနော်ဆရာကောင်းသမားကောင်းနဲ့ကျုံလို့လည်းသိရတာပေါ့ဗျာဘုရားမင်းပွင့်ညာတော်လဲဒီဆရာသမားကောင်းနဲ့မတွေ့ရင်ကိုမသိပါဘူးတဲ့အနိစ္စကိုခင်မတဲ့ပုဂ္ဂိုလ်အနိစ္စရောက်တာလားအနိစ္စမျိုးမလို့အနိစ္စရောက်တယ်ဆိုရင်
Mega Boa, who Nisa Biado, Kayadu, Mega Bora, Toka Pshitala. Nisa the Chala, Nisa Matalula. Dokale, oh, Kanago Yada, Davi, Denkara, Duka Suro. Nisa Pshita, Duka Yoda Vesura. He Amandi, Mepoma, Duka Yoda, Toka Malaula Lala. Toka Bridiwa, Doka Domrata, Ubayada, Sure. He Guano, Bubanese, Tiaria, Malavula. He another Atalu Mado, Dati Brisa, the Moba, Malavula. He Atuba, Tuvalu Mado, Tana Brisa, the Moba, Malavula. Tajan Brisa, the Moba, Pshijong, Shin like Toma. Nisa, Lumadaga, Mana Brisa, the Moba. Mana Manubara Mana Uchodeka Kama Boa Bisya Zadi Kain Dokhagu Dukhalu Malushin Tana Brisa Tamuba Lame Tana Ubaran Kanlaye Zadi Sure Bredri Jubi Mabowula Ananda Adda Lumayela Deiti Deitu Baran Deiti Uchodeka Sura Kama Boa Bisya Zadi Mlavula Aduva Duva Lumato Tayare Tana Laro Ubaran Kan Niva Mala Mini Kama Boa Pisya Gule Amamalu Yeji Jare Tandiale Zadi Dukane Maduya Ula Duya Lala Dajang Piaga Jimon Tong Konya Kuzen Neji Maraha Guano Dolu Yeji Think be making position no Guru Anisa Pia Diamolo, Anisa Pia Chi, Mayini no Kisam Shivo, Yini, Pima Pia Liji, Sula, Anisa Batin Valor. Nisa Tilishi, Mana Prisa Mubalari. Ola Kanaguya Robe, Beluani, Rabi Denkara Duka Sulo, Sagan Sani, let Duka, Wukon, Nigon, Tangon, Nile. Dokha Dudo, Nibumuya Michel, Lokai Nide Lujara, Dokha, Anguano E. Chanjane, and say Danja Niara, Duka, Ludilumutimula. Davian, Kana Piopio got it, Dokha, Dukalu, Hala, Karamadora, and go see the Gugu, by Mare, Gudaji, Gutaba, Gufida, Tinyare, no? Also, a John Junior, Gogo, by the sign at the Gudaji, Donna, Goluchin, low nine, so another Adalu Madol, Tati Brisa the Mubaga, Malavula. He Kanagua Tima Atuvala, Mati Kindega Atuvala. He Dwaya Govagani, you see me, Rally. You see that Atuvala, Atuvala. Era over Dujiara, Jetty, she like that, so Aduba, Babshit. Tuvalu, Julushin, Tana Brisa the Muba, Malavula. He have been Brisa the Muba, Pshijong Asa. Oh, Wipan Lada Zura, Nalungum Manula, Nalungum Malula. Dadilu Marala, Madilu Marala. Nalunga Maja, ways up shit. Nalunga Maja, she don't always up shit, Adwa the Mudia, ways at the Mudia, go and go to Bali or Jijara. Nalunga Malu, ways up shit. Tigona Madido, Madigona did as the Chala, Nalunga Marala. Nalunga Mara, ways up shit, Kai, Nisa, Mado, Mana Brisa the Moba, Malavula. Member Bode, Jesubama, Mana Brisa the Moba Bobo, Sierra Uma Pira, no, Puniva Piore, Mizine, Sierra Ubani, the other Pure. Go sing down ye, Quirigon, Jinibum Yadre, Quirigon Bayad, Jiniva, Putayana, Queer Dinian Shiela, Dudo, Debian Queen Nala and Jackella, Rajan be Mantetta.
ဒီနည်းပုံကြောင်းပြုပြီးမှန်တက်တာဗျာစဉ်းစားဆရာတော်ကဘုရားပေးတဲ့ဥပမာနဲ့ဒါဘုန်းကြီးတို့တရားဓမ္မတွေမှန်တက်ရင်ဒီတိုင်းဖြစ်တော်တာပဲဟုတ်လားရှိတဲ့ပစ္စည်းဥစ္စာယရဏတွေကနေဆာလားအနေဆာလားဒီအဲ့ဒါတွေအကြောင်းပြုပြီးမှန်တက်နေရင်ကိုယ်ပါဖြစ်တယ်ဆိုတာတွေးတာကြည့်ပြီးတော့ဒါကြောင့်ဆရာတော်ကအမိန့်ရှိတာတချို့ဝိဇ္ဇာလာတဲ့အခါမှာပေါ့လေမြေမထိလေမထိဆရာတော်သုံးပုံလေးတဲရင်တယ်ဗျာကောင်းကမောလဲကကြော့နဲ့တခါလဲမြေမထိလေမထိမလီဖြစ်နေလိုက်တာဒုက္ခန္တာကအတုပဝတ်ထားတဲ့ပစ္စည်းကအနိစ္စအဲ့ဒါသူဟာသူနိစ္စထင်လိုက်တော့ဘ누구နဲ့ရှင်ငါကတာတယ်ဟေးဆိုတာမာနပရိစ္ဆသမုပ္ပါမလာဘူးလားဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေပရိစ္ဆသမုပ္ပါကတော့ဘယ်ကစားရမလို့ဆိုတာလို့ဖြစ်နေပြီဗျာခန္ဓာကိုယ်ကသဗ္ဗေသင်္ခါရဒုက္ခဖောက်ပြန်ပျက်စီးနေတာပဲတရားမစဲဖောက်ပြန်ပျက်စီးနေတဲ့သဘောမရှိဘူးလားအဲ့ဒါဒုက္ခလို့မှတ်လို့ရှိရင်တဏှာပရိစ္ဆသမုပ္ပါလာတယ်ဗျာဒုက္ခလို့မှရင်ဘာပရိစ္ဆသမုပ္ပါလာခိုင်းခန္ဓာကိုယ်ကတော့သဗ္ဗေဓမ္မအနတ္တဆိုတဲ့အတိုင်းပဲဘာမှအနှစ်တရားမရှိလို့ဖောက်ပြန်ပျက်စီးတဲ့ကိစ္စတွေကြီးကြုံရတာပဲနော်ခိုင်မြဲတဲ့သဘောအနှစ်တရားရှိတဲ့သဘောရှိရလားဒါကြောင့်ဘုရားကသဗ္ဗေဓမ္မအနတ္တဓမ္မပါကွာမင်းတို့ပုဂ္ဂိုလ်ဖြစ်နေလို့ငါဒီလူကြည့်ရလားငါဒီလူပြောရလားဆိုတော့အနတ္တဘာဖြစ်သွားတယ်အတ္တဖြစ်တော့ဒိဋ္ဌိပရိစ္ဆသမုပ္ပါလာတာပေါ့ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံကာမဘဝပစ္စယဒါဖြင့်ဒိဋ္ဌိဆိုတဲ့ကိလေသာလည်းပူလောင်အောင်မလုပ်ဘူးလားကိလေသာပင်မအောင်ဆင်းအောင်လုပ်တာကိုကိလေသာလို့ခေါ်တယ်နော်ဒီမာနကလည်းကိလေသာပဲတဏှာကလည်းကိလေသာပဲဒိဋ္ဌိကလည်းဒါတဏှာမာနဒိဋ္ဌိဆိုတာပပြင်စဆိုတဲ့တန်တရားချဲ့တဲ့တရားအဖြစ်အမှန်မှအတိမှအယူမှကလာတာပဲကိုင်းခန္ဓာကိုယ်ကရှင်တုံးလေဘာယာကိုယ်ဘောကယူစီနေတော့သူပါလားအတုပါလားဒါကြောင့်ဆရာတော်ကလေရှင်မသာသိမသာရှင်တုံးတော့ကိုယ်မသာကိုထမ်းလာနိုင်တာပေါ့ဒီတော့ကိုင်းရုပ်ကြည်ကြံတော့သူများကထမ်းမပို့ဘူးလားအဲ့ဒီအတုပါကိုကြည့်ဆိုပါစို့အကျဉ်းလင်မယားနှစ်ယောက်ကိုစိန်သောင်းမဲ့ဥပမာထားကြပါစို့ကိုင်းကိုစိန်သောင်းကနေထိုင်ကောင်းတော့ချွေးတွေတန်နေချွဲတွေတလိပ်တွေထွက်လာတော့ကိုယ်အမတန်အာကိုနေတဲ့ခင်မောမတော်ကြီးကမပြုဘူးလားကျေးဇူးတယ်ချွေးတွေသုတ်ပြီးအင်ကြီးတွေကနန်လာပြီးစောလာပြီးတလိပ်တွေကလည်းနန်လိုက်တာစောလိုက်တာသွန်းလိုက်တာတခါတည်းကိုပဲပြင်မဲ့ထွက်လာတဲ့အာတုဘတော့သိတယ်ဗျာပင်ကိုအာတုဘတော့သိဘူးဒါဆရာတော်ဘယ်လိုဥမာပေးထားလဲဆိုတော့ဘုရားပေးတဲ့အတိုင်းနော်နင့်နာအောင်ပြောတယ်လို့မယူပါနဲ့တဲ့တောင်းပန်ပြီးပြောပါတယ်ပေါက်ပင်ကပွင့်တဲ့အခါကျတော့တပင်လုံးမရဲဘူးလားပေါက်ပင်အောက်ရောက်နေတဲ့ခွေးကအပေါ်မှာသားတစ်တည်ပဲရဲရတော့အမဲသားတစ်နဲ့တူးနေတာကိုသားတစ်နဲ့တူးနေတော့သူမောပြီးကြည့်နေရင်ဟိုကအတုပမို့လို့ကျွေးပြီးတော့မကြဘူးလားသားတစ်တင်ပြီးသွားဟတ်လိုက်တဲ့အချိန်ကျတော့သားတစ်လာပေါက်ပွင့်လာခွေးကပေါက်ပွင့်မှပြီးတော့ကြိုက်ထားသလားလွတ်ချသလားဒါတော့ဒီခွေးမျက်စိလဲတယ်အောက်ကြတာပေါက်ပွင့်အပေါ်ရှိတာသားတည်ခွေးမျက်စိလဲတာနော်ဥပမာတော်တော်ကောင်းနေဗျာအဲ့ဒီကမာကြီးရတယ်တကာကြီးခန္ဓာကိုယ်ကလင်ကူများဆိုတော့ခင်မွန်းနေမကောင်းရင်လည်းခင်မွန်းမပြုစုရမှာပေါ့ခင်မွန်းမနေမကောင်းရင်လည်းခင်မွန်းတွေကမပြုစုရဘူးလားဒါလောကဝတ္တရားပဲသူပါလားအတုပါလားထွက်မလီတို့ပေမဲ့မလီသူရှိလို့အခါတည်းပင်ထွက်လာတဲ့အတုပါတော့သိတယ်
Pengu shi de aduba jalo tu shi lu tu jama tu jama oh mo ni da bo ma yi ya pian mo da bo ma pyo ba hu ya mo da pyo da ba ko ha ko a ko jin no da phien ma yi ya ni ma kaung da ka ko sein taung kaပြင်မဲ့ထွက်လာတဲ့အညစ်အကြေးတွေတော့သုတ်တင်ပါရဲ့ဟိုပင်ကိုမကြီးမှရှိတဲ့အတုပကျတော့သူသိရလားဘယ်တောင်ကြီးပမာအားကိုးထားတာကိုသူပြောတဲ့စကားအတိုင်းပြောရတော့မှာပေါ့သူကသင်ပေးတာကိုဟုတ်တယ်မဟုတ်လားတောင်ကြီးပမာအားကိုးနေတာဒါပြီးတော့ကြတော့သူ့ကြည့်ပြီးဩဘယ်လိုဆိုချင်းချင်းနာနာနဲ့ကိုယ့်ကိုသူ့ပဲကြည့်ဆိုင်တာဆိုတော့အမေသူကြည့်ပြီးတော့တခါတည်းကိုဂယုဏတွေမပွားဘူးလားပွားတယ်မို့တယ်ဆိုတော့ဘာဖြစ်လဲဆိုတာပြောရမှာခက်ပါတယ်လေကိုဟာကိုတွေးတာပဲကောင်းပါတယ်တခါကြီးတွေဟာဟုတ်တယ်မို့လားနှုတ်မို့ရိုင်းပြောရရောက်သွားမယ်အဲဒီတော့ပင်ကိုတော့အဲ့တော့မလေးငယ်ရုပ်တောင်ပြန်ပြီးတွေးရင်ပိုးချင်းပိုးမှားဗျာဒီတော့အောက်ကြတာတော့ပေါက်ပွင့်အပေါ်ရှိတာတတ်တဲ့ခွေးမျက်စိလဲတယ်လို့ပဲတဲ့မင်းတို့လည်းအကျဉ်းလင်းများတွေတူနေ냐တော့လည်းမသေးခင်ပြုကြစုကြတော့ဟာအာကိုရမှာပဲခင်ရမှာပဲမင်းရမှာပဲကျင်နာမှာပဲဆိုတယောက်ကြည့်ပြီးတော့ကဲအတုပါလို့ကြည်တာလားအာကိုမှုနဲ့ကြည်တာလားဒါထွက်လာတဲ့အတုပါကြတော့ဟာနန်းနဲ့ဆိုတဲ့ယောဂတိုးမှဆိုရတယ်သုံးပြစ်တယ်တန်ရှင်းပြစ်တယ်ပင်ကိုအတုပါကြတော့ပြန်အာကိုတော့တော်တော်အပြင်းနဲ့ဟုတ်လားအတွင်းကိုပဲမရှင်းဖြစ်နေတယ်သူ့ပဲပြန်ပြီးတော့မော့ပြီးအာကိုတာကိုဆရာတော်ကအမင်းရှိတာနော်ဥဒ္ဓမသာရပြောတယ်လို့မယူပါနဲ့ကိုစိန်တောင်းရမယူပါနဲ့တောင်းမှပြီးပြောတာပါမဟုတ်ဘာပြောဒီလိုမလုပ်ပါနဲ့မှန်တာပြောတာလုပ်ပါမင်းဘယ်နဲ့ဘာပြောလို့ဆိုတော့ငါအရန်ပြောလို့ဖြစ်နေတယ်တက္ကကလည်းတက္ကမပြန်မော့ရင်ဘာမော့ဆိုတာကိုယ့်ကိုတွေးတက္ကမကလည်းတက္ကကြည့်ပြီးမော့နေရင်လည်းအဲ့ဒါဘာမော့တယ်လို့တွေးကိုဖြစ်နေကိုပေါ်လာရှင်းပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒါသမထဝိပဿနာအလုံးမလုံးရင်အနိစ္စဘယ်လုံးမှမမြင်ဘူးအနိစ္စမမြင်တံပိအနိစ္စဒုက္ခလည်းမသိဘူးတတိဝအနတ္တသဘောလည်းမသိဘူးဒီအနိစ္စဒုက္ခမှမမြင်တဲ့ပုဂ္ဂိုလ်အတုပသဘောကိုသိပါမလားသိတာကတော့ဖြင့်ဝိပဿနာအလုံးလုံးမှမြင်မှာတံပိအနိစ္စဒုက္ခတတိဝအနတ္တတခါလဲလာတော့တာပဲဗျာအနိစ္စမြင်တဲ့ဒုက္ခအနတ္တမြင်ပါတော့ကွာဒီခါတော့ဘုရားသေချာဟောတော့တာဒါဝိပဿနာအလုံးလို့ကိုရအချိန်ပေါင်းဘယ်လောက်မှာဘုန်းကြီးများတရားတစ်ပတ်မှာတစ်ချိန်ပဲသတိပြနိုင်ပါတယ်10စက္ကန့်တစ်ပတ်မှာနော်သေချာစဉ်းစားကြမပမာဒထမိလျော့ပေါ်ဆပြီးဒီတာယိသမီးစီဝါရေးနဲ့အချိန်မကုန်ကြစီနဲ့မလုံနေလို့ပြောတာလားအချိန်မကုန်ညနဲ့လို့ပြောတာလားဒါကလွန်မိသားကြုံမိသားတွေလောက်ရကန်ရမှာပေါ့တို့တော့သူတို့ကိစ္စနဲ့ကြီးချိန်ကုန်ရင်ကိုအရေးကကြုံဖြစ်ဖို့အရေးပဲများတယ်နော်စဉ်းစားဇာထဘိက္ခွေမပမာဒထတာယိသမီးစီဝါရေးနဲ့ချိန်ကုန်တယ်ဆိုတော့ပရိစ္ဆသမုပ္ပါဆက်လန်းနဲ့ချိန်ကုန်တာဖြတ်လန်းမှမပါတော့ပဲဟုတ်တယ်မဟုတ်လားမပမာဒထမိလျော့ပေါ်စားပြီးချိန်မကုန်ကြစီနေပစ္စာတရားညောင်ဆောင်ရတော့ဟောတဲ့ပုဂ္ဂိုလ်လည်းရောက်မှာပဲနားတဲ့ပုဂ္ဂိုလ်လည်းရောက်မှာပဲကိုပြုတဲ့ပရိစ္ဆသမုပ္ပါတိုင်းလာလိမ့်မယ်ဗျာကံကာမနမိတ်ဂရိနမိတ်ကမလာဘူးလားလာမှာလားဒီအချိန်ကျတော့ကိုတယောက်တည်းမျက်လုံးနဲ့မြင်ရတာလားမနောဒွါရကမြင်ရတာလားဒီအချိန်ကျတော့ကိုအနည်းဆုံးหนีခဲ့လို့နမိတ်ဆိုးမြင်ပြီဆိုတော့ခေါင်းပေါ်အထက်မျက်နှာလေးမူပြီး
မျက်ရည်တွေဟိုဘက်ဒီဘက်တွေစီးကြတာဝေနာပြင်းလို့လားငါအနေစိုးနေပြီအသေးစိုးတေရတော့မယ်ဆိုတာ तू ကိုယ်တိုင်မသိဘူးလားသိတယ်လားခေါင်းပေါ်အထက်မျက်နာလေးမူပြီးမျက်ရည်တွေဟိုဘက်ဒီဘက်တွေစီးကြတော့ဘေးကပုဂ္ဂိုလ်တွေကအမတန်ဝေနာပြင်းတယ်လို့ထင်တယ်မဟုတ်ပါဘူးတဲ့ကံကမ္မနမိတ်ဂရိနမိတ်ကသေကံနိမှာမရဏသန္တာဇောနဲ့စောစောကလည်းမြင်တတ်တယ်ကပ်ပြီးမှလည်းမြင်တတ်တယ်နော်အဲ့ဒီမြင်တဲ့ချိန်ကြတော့မှငါအနေစိုးနေလို့အသေးစိုးတေရတော့မယ်ဆိုတာမဖြစ်ကြပါစေနေလို့ဘုရားကမှားတယ်ဗျာဟောတုံးမကံတင်ချစ်သားချစ်သမီးတို့ဘော၌ငါပြောခဲ့တဲ့သမထဝိပဿနာလုပ်သည်အနုတာဒနီကြီးလှစွာသောအဆုံးအမကြီးပြီဒီဒါမလုပ်လို့ရှင်တော့ဘုရားအဆုံးအမမကိန်းတော့ဘူးဒါတိတိကျကျစဉ်းစားပါဒီအလုပ်လုံးမှဒီအလိမ်ကြီးမှခမည်းတော်အနိစ္စလို့မှတ်နေမာနပရိစ္ဆသမုပ္ပါနဲ့သိမှာဒုက္ခကိုဒုက္ခလို့မှတ်တဲ့အမှန်မှအတိမှယူမှမပြည့်နိုင်ရင်လဲတဏှာပရိစ္ဆသမုပ္ပါနဲ့သိမှာအနတ္တကိုအတ္တလို့မှတ်တယ်အတ္တလို့သိတယ်အတ္တလို့ယူတယ်ဒီပရိစ္ဆသမုပ္ပါမပြည့်နိုင်ရင်လဲဒိဋ္ဌိပရိစ္ဆသမုပ္ပါနဲ့သိမှာပဲခိုင်းဒီတော့ဘုန်းကြီးတို့တရားဓမ္မတွေကိလေသာနဲ့နေပြီးတော့ကိလေသာဓာန်ကျက်ပြီးတရားတော့အနေရောကောင်းသေးလားအသေးရောကောင်းပါမလားဩဒါကြောင့်အနေစိုးအသေးစိုးမှလွတ်စီခြင်းလုံးလို့ခမည်းတော်သားရီသမီးတွေဆုံးမတာတောင်များတစ်ချိန်ကနှစ်ချိန်ဆုံးပြီးလွန်ပြီနော်သုံးချိန်ဆိုငါမပြောချင်ဘူးလာပြီဗျခုမဟာကရုဏာတော်ရှင်ကြီးက1992ချိန်မှာတယ်ဆိုတော့အလွန်ကိုတနာလွန်လာခဲ့တဲ့ဖြစ်စဉ်လည်းသိတယ်ရောက်ရမှာမှားတဲ့ဖြစ်စဉ်လည်းသိတယ်သွားမယ်ခီးလည်းသိနေတော့ခီးလန်းဆုံးသိနေတဲ့ပုဂ္ဂိုလ်ကဒုက္ခခသိချုပ်ငိမ့်တဲ့သဘောရောက်စေခြင်းလို့ဝိပဿနာအလုပ်ဆိုတာခေရင်တဲ့အလုပ်မဟုတ်ပါဘူးအမြင်မှန်ရတဲ့အလုပ်ပါဝိပဿနာအလုပ်ဆိုတာဘာတော့အမြင်မှန်ပြီး냐တော်လေအတော်ခက်တယ်နော်ရှိတော့ကကိုင်းတလာယနာတန်ယုတ်ပါဠိတော်ကောဟုတ်လားကိန်းသူကောပမသုံးမှာဟုတ်လားပုထုဇဉ်တယောက်ကအမြင်မှန်မလို့ခြင်းဘူးလားယန္တာကြီးက၄ပါးရှိတယ်ယန္တာကြီးကဘယ်နှပါးရှိတယ်ကိုင်းပထမယန္တာကြီးရှိသူသွားမိတယ်အမြင်မှန်လို့ခြင်းလုံးလို့ဂိတ္တဝတ္တနုခောအာဟုသောဘိက္ခုနောဒသနံသုဝိသုဒ္ဓံဟောတိအရှင်ဘုရားတို့အမြင်မှန်ရတယ်ဆိုတာတပည့်တော်ယုံကြည်ပါတယ်ဒါကြောင့်အရှင်ဘုရားတို့အမြင်မှန်တိုင်းတပည့်တော်ဟာတဏှာသောအပြင်အဆုံးမပြီးပါလို့မတောင်းမှန်ဘူးလားတောင်းမှန်တော့ပရမယန္နာကြီးသန္နအာယရဏနံသမုဒိယသအထင်မင်းသယထာဘုဒ္ဓံပဇာနာတိဣတ္တဝတ္တခောအာဟုသောဘိက္ခုနောဒသနံသုဝိသုဒ္ဓံဟောတိပါဠိတော်မြန်မာလိုကတော့ဘုန်းကြီးတို့တရားဓမ္မတွေသိတယ်အတွင်းအာယရဏမျက်စိနာနှာခေါင်းလျှာကိုယ်စိတ်အဲ့ဒါဖြစ်ပြမြင်ငါရှင်ကြီးအမြင်မှန်ပဲပုထုဇဉ်အတော့ခက်တာမသိဘဲနဲ့ရှာရှိသက္ခုသောတာကဏ္ဍဇိန်ဝကာယကယုတ်မနကနာယုတ်နာပဲရှိတယ်ခန္ဓာ၅ပါးမစုံဘူးဟောအမြင်မှန်ပြီးပြန်တော့လေလက်ခံရလားဘုစိန်ဆောင်ကိုဒါအရိယာဖြစ်ပြီပေါ့ပုထုဇဉ်ဆိုလက်မခံမှုတယ်ဘုရားကပြောတာပါအဲ့ဒါကပြောတာဟုတ်ပါဘူးသူကတဆင်ပြောတာပါဒီတော့အရှင်ဘုရားလိုအမြင်မှန်ရတဲ့ပုဂ္ဂိုလ်ဘယ်ရှိလဲဆိုဒုတိယယန္နာကြီးစီမသွားဘူးလားအရှင်ဘုရားတွေရတဲ့အမြင်မှန်ကိုတပည့်တော်ဟာသနာတော်အပြင်အဆုံးမပေးပါဆိုတော့ဒုတိယယန္နာကြီးကပြင်စံနံခန္ဓာနံသမုဒိယသအထင်ကမေသယထာဘုဒ္ဓံပဇာနာတိဣတ္တဝတ္တခောအာဟုသောဘိက္ခုနောဒသနံသုဝိသုဒ္ဓံဟောတိငါရှင်အမြင်မှန်ဆိုတာတခြားမဟုတ်ပါဘူးရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးဖြစ်တာနဲ့ပြက်တာမြင်အမြင်မှန်ပဲဟိဟာအမှန်ပြောလိုက်ပြန်တော့ဘုဒ္ဓဇင်ကပထမက6ဒုတိယကဟာယန္တာဖြစ်ပုံဆန်းတယ်ဒီ6နဲ့ငါရှုပ်သွားပြီစဉ်းစားဒါတရားရှာတဲ့ပုဂ္ဂိုလ်တွေတဲ့ဆရာတော်ကဘေးတည်းရောက်မှအမြင်မှန်ဆိုတာကိုသိစေခြင်းလို့သာလယရဏတန်ယုတ်ပါဠိတော်ကိန်းသူကောပမသူပေါပင်ကိုဥမာပြပြီးဟောပါလိမ့်မယ်
ဒီတော့တတ္တယယန္တာကြီးစီအမြင်မှန်လူချင်းလူညှို့လိုက်လို့ရောက်သွားတော့တောင်းပန်တာပဲအရှင်ဘုရားတို့အမြင်မှန်ရတယ်ဆိုတာတပည့်တော်ယုံကြည်ပါတယ်အဲ့ဒါကြောင့်အရှင်ဘုရားတို့အမြင်မှန်ရတဲ့အတိုင်းတပည့်တော်အားအဆုံးတော့ပြီးတော်မူပါလို့တောင်းပန်တော့စတုဏမဟာဗုဒ္ဓနာသမုဒိသအထင်ကမေသယထာဗုဒ္ဓံပဇာနာတိဣတဝတာခောအာဟုသောဘိက္ခုနောဓတနံသုဝိသုဒ္ဓံဟောတိငါရှင်ဓာကြီးလေးပါရှိပါတယ်ကွာပထဝီတေဇောအာဘောဝါယောမြေကြီးလေမိဓာကြီးလေးပါဖြစ်တာနဲ့ပြက်တာမြင်အမြင်မှန်ပဲဟိဆိုတော့ဘူးနေသွားနန္တော်မပါဘူးရုပ်ကြီးသက်သက်ဖြစ်သွားတယ်ဒီတော့ပုထုဇဉ်ကကျေနပ်ခဲ့လားသူမှ6 5လေးရှုပ်ပြီမရှုပ်ဘူးလားရှုပ်လားဒီဦးလဲခင်ဗျားတို့ဘယ်ရိတ်တာကပါလဲဘယ်ရိတ်တာကိုနိုင်တာကိုပြတာနော်သွားမကဲ့ရဲ့ကြာနေအလကားနေဘေးသင့်သွားမေးရှင်းရောရှင်းရလားခိုင်းတာနဲ့နောက်ဆုံးဟောင်းနာသရုဒ္ဓယန္တာကြီးရှိသေးတယ်ဆိုတော့သွားညွှန်းတော့တောင်းပန်တာပဲကိတ္တဝတ္တနုခောအာဟုသောဘိက္ခုနောဓတနံသူဝိသုဒ္ဓံဟောတိအရှင်ဘုရားအမြင်မှန်ရတယ်ဆိုတာတပည့်တော်ယုံကြည်ပါတယ်ဒါကြောင့်အဲ့ဒီအမြင်မှန်တရားလေးကိုတပည့်တော်လည်းအမြင်မှန်ပေးတော်မူပါအဆုံးအမပေးတော်မူပါလို့တောင်းပန်တော့ဟိုကယံကိဉ္စိသမုဒယဓမ္မံသဗ္ဗရံနိရောဓဓမ္မန္တိအလုံးစုံသောတရားဖြစ်တာနဲ့ပြတ်တာမြင်ငါရှိအမြင်မှန်ပဲအာယတနာတွေခန္ဓာတွေဓာတ်တွေတောင်မထဲတော့ဘူးအလုံးစုံသောတရားဖြစ်တာနဲ့ပြတ်တာမြင်ရင်ဒီကိုတော့အရှင်းဆုံးပဲအလုံးစုံသောတရားဆိုတဲ့တရုပ်တောင်မပါတော့ဘူးအာယတနာ6 ပါးတို့ခန္ဓာ5 ပါးတို့ဓာတ်4 ပါးတို့တောင်မထဲတော့ဘူးအလုံးစုံသောတရားဖြစ်တာနဲ့ပြတ်တာမြင်အမြင်မှန်ပဲလို့ပြောလိုက်တော့ယန္နာဖြစ်ပုံဆန်းတယ်ပရမက6ဒုတိယက5တတိယက4သရုဒ္ဓကအလုံးစုံသောတရားဆိုတော့နံပါတ်ကိုတတ်လို့မရတော့ခဲပြီဒီတော့သူကမေးရှာအရှင်ဘုရားတို့ဒီအမြင်မှအရှင်ဘုရားတို့ညာနဲ့အရှင်ဘုရားတို့ထိုးတွင်းသိတာလားဘယ်ကနီးရတာလေကောမရှင်စားဆိုမွယ်ခြင်းဘူးပေါ့ပင်ရင်သွားအောင်မယ်ဘယ်လောက်ရှိတဲ့ပုထုဇဉ်လဲဆိုတာပုထုဇဉ်များရှိတာအလိုက်တာကလည်းလွန်ဆရာတော်ဟောတဲ့ထဲပါလေခြိပါသားနဲ့ပခန်းသားစီခြိပါသားလားလေမင်းတို့ခြိပါသားများတော်တော်လိမ့်နေကွာငါလိမ့်စံသတိထားနေတကယ်ချင်းရောက်မဆိုင်မင်းဓမင်းမှမစားသေးဘူးမင်းနဲ့ပြောရက်လီတယ်ဟောပခန်းသားဓမင်းချက်ကျွေးပြီးတော့ခြိပါသားစားပြီးတော့ပခန်းသားလိမ့်နေငါသမင်းစားပြီးလိမ့်သွားတာတောင်လိမ့်မှမသိဘူးခဲတာဘူးလေဘ누구ကမမယ်ဆိုရင်ပြောပါဘ누구ကဘာဖြစ်အောင်လုပ်ပေးမယ်ဆိုရင်ဖြစ်အောင်လုပ်ပေးတယ်သူကသူဖြစ်အောင်လုပ်မှာပေါ့ခင်ဗျားတို့ဘာအဖြစ်ခံနေမလဲစဉ်းစားခင်ဗျားတို့ကဟောလာလိမ့်တာလားခင်ဗျားတို့ကသွားအလိမ့်ခံတာလားဟိုလေးနဲ့လူပြည့်မပြောပါနဲ့ခမရတို့ကသွားပြီးတော့အလိန်ခံရင်လုံးလို့ဇရာလေးပြဟိုကမကောင်းလို့လာမေးတယ်သိကြတယ်ကိုကမကောင်းတာပြောလိုက်တာဟုတ်ဘယ်လိုမှန်လိုက်တာသွေးထွက်အောင်မှန်သွေးထွက်အောင်မှန်ဒီလိုဖြစ်ပြီးဘယ်လိုရရာခြေလိုက်ဘာလုပ်လိုက်ဆိုတော့ငွေကုန်ရှာပြီဟိုအမေရိကမှာရှိတယ်မေးတာက$5ဟိုမှာရရာခြေရတာတို့ဘာလုပ်တာတော့$900ကျော်လောက်ကုန်မလီမမေးပြရခြင်းနဲ့ကွာမောင်မင်းကြီးသားတို့ငါလည်းမပါပဲနဲ့ငါလည်းမမေးတတ်ပါဘူးလို့ဝါနာလည်းမပါပါဘူးအမဟုတ်ပါဘူးတဲ့တပည့်တော်တို့ကခံမမယ်မလုံနဲ့ငါဒါအယုံမရှိဘူးဖះဟောတာပဲယုံတယ်ဗေဒင်ဆရာဟောတာမယုံဘူးကွာမခဲဘူးလားခဲသလားဒီတဲ့ကံရတော့ဟောသရာလေးကင်သွားတကားနဲ့တကမဘ누구ကများလဲကိုစိမ့်သွားကိုစိမ့်တော့ဘ누구များတယ်ဘယ်လိုပြောရငါမကြားနိုင်လို့ကိုကမင်းပဲဆုံးဖြတ်စမ်းပါကွာ
မင်းညာနဲ့ဆုံးပြမဆိုမင်းညာကြီးရှင်တရားကိုပဲဆုံးပြစမ်းပါဘုရားများယူယူဖြီပါကွာလူဥယျာဉ်တွေပါလေရှေ့အထက်မနေပါနဲ့တက္ကမနဲ့တက္ကမဘုရားများတက္ကမတွေကများတယ်ဖေတတ္တိရှိပြောပါမင်းကလည်းအုတ်ချုပ်ကြီးကကိုယ့်တည်းပြီတော့ဘူးတက္ကမတွေကများတယ်ဒီလိုလှုပ်ဆမ်းပါငါတယ်ဗျာတတ္တိရှိဟုတ်တယ်တက္ကမတွေကများတာတော့အမှန်ပဲတက္ကမတွေကပြောတဲ့အတိုင်းလှုပ်ပြရတာဘယ်လိုကလှုပ်ပြရဟမ်ဘယ်လိုကလှုပ်ပြရလဲဆိုတော့တက္ကတွေကလှုပ်ပြရမဟုတ်မင်းဒါဖြင့်ဘုရုအစီခိုင်းဖြစ်သွားတယ်ဒါဖြင့်တက္ကမပခန္ဓာကထမိတ်ချက်ကျွေးလို့အလိန်ခံရတာကိုမသိသေးဘူးငါလေးစားနဲ့ခြိပါသားထမိတ်စားပြီးသွားဟိုလိန်ပြီးလို့ဝတောင်နေရောဥစ္စာငါလိန်စားဆိုတော့တော့ခက်သားပဲငူလေဒကာဓမ္မဒကာနဲ့ဒကမဘ누구ကအမေးများတယ်ဟုတ်ပါတယ်ဒကမတွေကအမေးများတယ်ဒကမတွေကဟိုကမေးလာပြီးတော့လှုပ်ရှားကိုင်စားရှိတော့ဘ누구ကလှုပ်ပြရတယ်ဒကာကြီးတွေကလှုပ်ပြဒါဖြင့်ဒကမကြီးတွေကအရှင်သခင်ဒကာကြီးတွေကရင်ကြီးအောင်ပြောပြနေဗျာဘယ်လိုရင်ကြီးအောင်ပြောမင်းဟမ်အခိုင်သမားအလုသမားပြောအတူတူပါပဲကွာသူတို့ကအရှင်သခင်မင်းတို့ကအစီပါဖေးယုံနာပြောတာမှမဟုတ်ပဲနဲ့မိဒီမိပါဆိုတာယုံနာပြောတာမဟုတ်ရှင်းအောင်နားထောင်မှာကိုစိန်တောင်းတာဝိလေလေဖြစ်နေတော့ကြမင်းအစီပါဘဝကလွတ်အောင်ကြော့အောင်ပြောနေတာကိုမင်းကလည်းအစီပါဘဝကလွတ်အောင်မှာကိုကြောက်နေတာမကြောက်ရင်မင်းလိုက်ခဲ့မှာလားဆင်မကြောက်ဟောဘောလူဝင်းနဲ့ပဲလိုက်ခဲ့ပါမင်းရမ်းမခံပါဘူးဟိုရောက်မှမင်းသဘောပေါက်လို့ခံကျင်တယ်ဆိုလည်းပြီးခံပြီးမှာပေါ့ကွာဟောအရှင်သခင်ကိုကိုရတိအောင်မိတယ်စိတ်လူကဒီနေတာစိတ်ကဘယ်ရောက်နေငါတကာကြီးလေခံသူပြောတဲ့အတိုင်းသာပြောကြပါတော့ဘုန်းကြီးကပြောတော့နစ်နာအောင်ပြောတယ်ဖြစ်လိမ့်မယ်လူကဒီမှာစိတ်ကဘယ်ရောက်နေဒါပေမဲ့ပြောချင်တဲ့လောက်ပြောညာဘက်ကနားဝင်ပြီးဘယ်ဘက်ထွက်သွားမှာပဲဝင်းနဲ့ကိန်းဖို့ရမရှိဘူးစဉ်းစားတို့ဘုရားကကွာဒါရှုဆိုလို့ဒါရှုတယ်ဆိုတော့ဘုရားစီမသွားဘူးလားသွားသလားဘုဒ္ဓဇင်ယဟန်လေတချို့နေရာတွေမှာဘုန်းကြီးတို့တွေ့တယ်မိုးဘုတ်ဆရာတော်ကြီးရဲ့ဥပနိဒေယအတိုင်းဆရာတော်ကြီးရဲ့တိတ်ကွေလည်းဖွင့်ပြီးအတန်သွင်းတရားတော်များလည်းဖွင့်ပြီးဘုန်းကြီးတို့ကအောက်ကရှင်းပြီးတော့ရှင်ဗျာမိုးဘုတ်ဆရာတော်ဘုရားကြီးနဲ့တက်တော်ထင်ရှားမတွေ့လိုက်ရလို့ရောခက်လာကြီးလားခန္ဓာဝင်ကြတော့ဘယ်နဲ့လို့လိုက်တွေ့ခြင်းလို့ဖြစ်ရမလဲတရားကြီးတော့ဘုန်းကြီးကပြောတယ်ဆရာတော်နဲ့တွေ့ဖို့နဲ့တရားနဲ့တွေ့ဖို့ကအရေးကြီးတာပါတရားကျူးစားရင်ဒါခင်ဗျားတို့ဆရာတော်ညံတော်နဲ့ပူမဟုတ်ပါဘူးကိုတော်တို့တို့ကြောင့်ကြောက်မှာဆရာတော်နဲ့တော့တက်တော်တင်ရှားတွေ့ရင်တပြည့်တော်တို့ကိစ္စပြီးတယ်မဖြစ်နိုင်တာမတွေ့နိုင်တာပြောနေတော့မလုပ်တော့ဘူးပြောတာ ਨੇ အတူတူပါပဲအတန်ကတော့ကောင်းတယ်စဉ်းစားဒါကြောင့်တခါခင်ဗျားတို့မေးတာဘုရားနဲ့တွေ့မှုနဲ့တရားနဲ့တွေ့မှုဘယ်ရင်ရေးကြည့်လို့ဘုရားနဲ့ကိုပေတယ်လို့မယူလိုက်နဲ့ငါးပါးမောက်သွားဘုရားကကြီးညုံယုံတတ်တဲ့တရားမှာကဲတင်မှာဘုရားကပြီးတာကဲတင်ဤတရားတကယ်တမ်းကိုဝင်းနဲ့မဲ့ခင်ကိန်းမှာဒီတရားကိုကဲတင်မှာဟုတ်တယ်မဟုတ်လားဒီတော့သူကဘုရားစီရောက်သွားပြီတပည့်တော်အမြင်မှန်လို့ခြင်းလို့ဗျာယန္တာကြီး၄ပါးမေးတယ်ဗျာပထမယန္တာကြီးကအာရဏ6ပါးဖြစ်ပြမြင်အမြင်မှန်ပြောတယ်ဗျာဒုတိယယန္တာကြီးကခန္ဓာ၅ပါးဖြစ်ပြမြင်အမြင်မှန်ပြောတယ်ဗျာတတိယယန္တာကြီးကတော့ဓာတ်ကြီး၄ပါးဖြစ်ပြမြင်အမြင်မှန်ပြောတယ်ဗျာသဒုဋ္ဌယဟန္တာကြီးကတော့အလုံးစုံသောတရားဖြစ်တန်နဲ့ပြက်တန်နဲ့အမြင်မှန်ပြောတော့ယန္တာဖြစ်ပုံကြီးကမတူလို့အရှင်ဘုရားစီလာပြီးလျှောက်ထားပါတယ်ဆိုတော့
Yanda de Monday, Minga, Mario, Saga, Mapiora Kula. Yora Dabo, Dodo, Magruna Roshin, Pieni, Dwe, Mapioya, Piaga. Kaingua Menga Umali Pia Home, TV Micha Kugon, Siaji Diashi. She allowed Lulabia, Noga, Donga, Myoga, Yalimia, Ladamia. The Quanaji Biota. We Nation Dioga, let TV Micha Yoga Swell. Siaji see that down. Down there, Gajara Siaji, Karuna Gigi, and Sepi like the Dodo DC, anything up. Bauta would don't go to Quentin Jew. Bauji, medicine, meant TV Micha, Michimi, Yoli Yale, Siaji, I'm a pure bula. Dido, we Nation, General Bobbin, Medibabu. How Bobbin did a book home, not Leo, don't see the qua. Perhaps the Uma, they gone her. Bobbin did a book of Penyashi. And did a Siaji, Silly, kindly, Banama. Bogozi, Kamala Siaji, Sine, Yoga Piautel, Piovale, did a Kamya did a Bobbin, Piozam Mazoro. Tore Dogua, me don't go to that doing Bobbin Bay. Yet the Monsieur Pengamolo, Mapiauchin, Matauchimbu. But how should I win Nation? Yet the Monsieur Pengamolo, Mapiauchin, Matauchimbu. We don't need to do that. And John Kessa, Block Ked. Two Nekadan, two Mengalan, two Baba, and two Dansura. Can it do the Gon Lolo and da? Mingalabe. Ye, you large, we at a Tatra Diti, no. I'm not a Diti, I'm you can't go da. To the Gon Lolo, madam. Don't but there lose the show, Malavu. Since don't tell you. Don't tell me I will do it. And below me a Joseph. Since that young Sarah, to me, Baza Lanson, Wakum Shilling, Kukana, Kunyan and Lanson, Luxamazula. Joke time people look Yoda. Then a duty of Bogosi, Dwabino. Kamala Bob with the Yoga, let's say I see a scene. Kamala TV Mitchell Piano, Kamala did a Bob in Yoga. Oh, the Velo Jenny that way had a Bob in Bay. Huh? But ma, I may do the yes, Bob is so that Mew go. Maybe full up shit. She be me Bob and Shadow of Shenny, yeah, all right. Be the Uma, take on. No, Dandia Bogo is gone, maybe I know. Oh, Bob and so that Guatanle and you do along you did that doing Bob and Bo Quasoro. Danle, if you go behind me. But ma be long, do the other Velo Jenny, Dandia Bogo Jana, Danle and you do Bauda Shire home. See you about a bow in that Doma to Yoga Pioma. That will do with not Joba home. Camelo did a Bob and did a book, Piozamo, the Roda Bogo, see Yoga. Oh, Bob and Zurago, daughter, and young Bello, oh, why need I doing? Era Bob and be quasuro. Ah? The only job Yoraga, two mirror, a twin dandan Jimmy Piorago. Bob being out a mum hopa, good. As you Charlie there, car. Bob being a Milan to that boy. You Charlie there, a banner to. When la de Kajar the Bello Mayevula. A thief change at a Tanlay, you dwell on you Manivula. Bob being a Piara, a Chinkala, Jadi Uru, Matura. As you did with Sala, the Bello, young Bello, oh, wine be Manivula. Being a Bauda, you, Bauda, CC Oza than a Shaji be the senior thousand. Do TV Mitchell, Mapia Pula. Yoke shoes or I let Yoke Loyan, Pipia Loyan. Yana Gidi Biora, I did not chop by shoes or I did not chop by Loyan, Pipia Loyan. Kanangava shoes or the Boko, Kanangava Loyan, Pipia Loyan. Daliva shoes or I let Daliva Loyan, Pipia Loyan. No some Boko Yara, Lozon, or the Pit and the Pieta, Meow shoes or go. Pipia La Pauna. Miss I show me that. Mema chowding Ari lady show me. Gula Bob and Shara Boko Luwe. I mean on Goga Bob and so.
အရွက်ချနေတဲ့အခါဒီပင်ကပေါက်ပင်ကမိလောင်ကြီးနဲ့တူမှာပေါ့အပွင့်နေပွင့်လာအခါကျတော့တပင်လုံးမရဲဘူးလားတခြားပေါက်ပင်လားဒီပေါက်ပင်ပဲလားအသီးသီးလာတဲ့အခါကျတော့တန်လေးကြီးလို့တွဲလောင်းကြီးမနေဘူးလားတခြားပေါက်ပင်လားဒီပေါက်ပင်ပဲလားအချိန်ကာလဇာတိဥရုမတူတာပဲနောက်ဆုံးဒီပေါက်ပင်ကပဲအရွက်တွေဝေးစားလာတော့ညောင်ပင်လို့အုပ်ဝိုင်းပြီးမနေဘူးလားဒါလည်းတခြားပေါက်ပင်လားဒီပေါက်ပင်လားဒါဖြင့်ဘယ်ပင်ကပေါက်သားယူယူအစီစီဩဇာတအတူတူပဲဆရာကြီးပြတဲ့ဆေးနဲ့တောက်တော့ပျောက်တာပဲသူတို့ကတော့ပေါက်ပင်သေးတဲ့ပုဂ္ဂိုလ်ကတော့အရွက်ချတဲ့အချိန်မိလောင်ကုန်နဲ့တူတာပေါ့အပွင့်ပွင့်လာတဲ့အခါတပင်လုံးရဲနေတာပေါ့အသီးသီးတဲ့အချိန်ကျတော့တန်လဲအညီလိုနေမှာပေါ့အရွက်တွေဝေးစားလာတော့ညောင်ပင်လိုအုပ်ဝိုင်းနေတာပေါက်ပင်ရဲ့အသွင်ကိုအချိန်ကာလရာသီဥတုပြောင်းတဲ့အချိန်မှာပေါက်ပင်ကအသွင်သဏ္ဍာန်ပြောင်းတာအနှစ်သာရကတော့ဒါဖြင့်အာယရဏရှုတဲ့ပုဂ္ဂိုလ်လားအာယရဏလိုရင်လားဖြစ်ပြက်လိုရင်လားခန္ဓာ၅ပါးရှုတဲ့ပုဂ္ဂိုလ်လားခန္ဓာ၅ပါးလိုရင်လားဖြစ်ပြက်လိုရင်လားဓာတ်၄ပါးရှုတဲ့ပုဂ္ဂိုလ်လားဓာတ်၄ပါးလိုရင်လားဖြစ်ပြက်လိုရင်လားအလုံးစုံသောတရားဖြစ်တာနဲ့ပြတ်တာမြင်ငါရှင်အမြင်မှန်ပဲဆိုတော့ကြံတောင်မကြံတော့ဘူးအာယရဏတွေခန္ဓာတွေဓာတ်တွေတောင်တယုံမပါတော့ဘူးဒါကြောင့်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဗျာကြီးဖြစ်ပြမြင်လက်ခမောင်းခတ်ပါကွာပိုင်မီကွာယထာဘုဒ္ဓညာဘလို့လိန်လို့မှမရတော့ဘူးမာနကြီးဆင်းလိန်မရတော့ဘူးဖြစ်တဲ့တရားငြဲလိမ့်မယ်မာနကလိန်လို့ဟိုမှာကြည့်ပါလားဟမ်သူကဟိုငါတချို့ဟောတဲ့တရားတွေဟာအနတ္တဟာလည်းအတ္တတော့ရှိပါလေတင်မာနပဲဆိုပြီးသူကဘုရားကြောင့်ဖန်ဆင်းလာတာကိုဟိုသောတာပန်တိပိသကအသင်မာနပဲဘုရားမဟုတ်ဘူးဘုရားဝါဒတစ်ခုပဲရှိတယ်နှခေါမပြောဘူးဆိုသောတာပန်လက်ဖြောက်ကြည့်လိုက်တာဟိုတခါတဲ့မာနကိုတိုင်းနဲ့သွားဆောင်တာဘလောက်မြတ်ဓာန်ချက်ပြင်းနေဆိုတာဒါကြောင့်သူတော်ကောင်းများမပြင်းမအမိအောင်တတိထားကြဘုန်းကြီးတို့ကစဆိုသလိုပဲကိုနားမလည်သေးရင်ပြန်နာဆရာတော်ကြီးတရားကိုလေမရှင်းသေးရင်တစ်ချိန်နဲ့နားမလဲနှစ်ချိန်နဲ့နားမလဲသုံးချိန်နားပါအချိန်ချင်းနားရင်ညာတဲ့ရှင်းလာမှာပေါ့ဘုန်းကြီးတို့ကလည်းညာွက်လုပ်ပေးတာဘုန်းကြီးတို့တရားပါမှမဟုတ်ပဲမိုးကုတ်ဆရာတော်ဘုရားကြီးရဲ့အသံသွင်းတရားတော်ဥထိတ်ထားပြီးလုပ်တဲ့တရားပါဒါဆရာတော်ကြီးတရားကိုလက်ခံနိုင်အောင်ကျင့်သုံးနိုင်အောင်ဒါဘုန်းကြီးတို့ကအောက်ကနေအကူအညီပေးပြီးတော့ညာွက်လုပ်ပေးတာရှင်းရရလားဒါဖြင့်ခင်ဗျားတို့ဖြစ်ပြဆိုတဲ့ပေါက်သားလူရင်းပေါ့ဗျာဘယ်ရင်းရှုဆိုတာဟာဒါဇေယျကြောင့်ခုနေ့ကပြောလို့ဒိဋ္ဌိဇေများရင်စိတ်ရှုဟိတဏှာဇေများရင်ဝေဒနာရှုဟိရာဂဇေချင်းရုပ်ရှုဟိကိလေသာလည်းပါတယ်ဉာဏ်လည်းတက်တယ်သစ္စာရှုဟိသို့တော်လည်းဘယ်ရင်းမြင်စေတာမြင်စေချင်တာလို့ဆိုတော့ရုပ်လူရင်းမဟုတ်ဘူးဖြစ်ပြလူရင်းပဲဝေဒနာလူရင်းမဟုတ်ဘူးဖြစ်ပြလူရင်းသို့တော်သူကဝေဒနာရှုမှမြင်တယ်တချို့စိတ်ရှုမှမြင်တယ်တချို့ကရုပ်ရှုမှဖြစ်ပြအမြင်တမ်းတယ်ဟုတ်တယ်မဟုတ်လားသူစရိုက်နဲ့သူအနာနဲ့စိတ်တဲ့အောင်ပြီးပြောင်းရမဲ့ခံပါလို့လောကီပုံပြမှာရှိတယ်လို့ဘူးလေဟုတ်လားအစီစီဩဇာတကကိုယ်တော့မိလောင်ငုတ်ကပေါက်သားယူပြီးရှားကြီးပေးတဲ့ဆင်းနဲ့ပျောက်တဲ့လူကလည်းမိလောင်ငုတ်ပြောမှာပေါ့ကိုယ်တော့တပင်လုံးရဲနေတာတွေ့လို့အဲ့ဒီရဲနေတဲ့ပင်ပေါက်သားယူပြီးရှားကြီးပေးတဲ့ဆင်းနဲ့တောက်လို့ပျောက်တော့တပင်လုံးရဲနေတဲ့ပေါက်ပင်ပြောမှာပေါ့ဟုတ်တယ်မဟုတ်လားဘယ်တတိပဋ္ဌာန်၄ပါးပဲဖြစ်ဖြစ်နိဗ္ဗာန်ရောက်ကြောင်းတရားကြီးဖြစ်သို့တော့ကိုယ်စိတ်နဲ့လျော်တဲ့ကမ္မထာကိုလုပ်ဖို့ရည်ကြည်တယ်ကိုယ်စိတ်နဲ့လျော်တယ်မလျော်ဘူးဆိုတာဒီဖြစ်ပြအမြန်ဆုံးမြင်တဲ့ကမ္မထာဟာဒါကိုထွက်ရလံပေါက်မဲ့တရားပဲကိုယ့်ကိုဆုံးဖြတ်နိုင်အောင်လို့ဖြစ်ပြမြင်ရင်ဒီကမ္မထာကိုထွက်ရလံပေါက်မမြင်သေးရင်ကိုယ်စိတ်ရှုနေပြီမမြင်သေးဝေဒနာပြောင်းတာပြောင်းရှုပေါ့ရုပ်ပြောင်းတာပြောင်းရှုပေါ့ဟုတ်လားဖြစ်ပြကတော့နောက်ဆုံးဓမ္မနုပါဒနာဆိုတဲ့သစ္စာထဲမှာသွားပြီးမဝင်ဘူးလားနောက်ဆုံးတော့ဧကောဓမောပဲဗျာဧကံတော့မေကောဆိုတဲ့တန်ဖြစ်ပြမြင်မှတကြောင်နဲ့တခီးလေးဖြစ်တဲ့ထွက်ရလမ်းမဲခင်လမ်းပေါ်ရောက်မှာပေါ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမမြင်သေးရင်မြင်အောင်ကြိုးစားပါမြင်ရင်လည်းအလွန်ဝန်းမြောက်ပါဒီဖြစ်ပြမြင်ရင်အသေးစုလွတ်ပြီ
Thishin the Lodi, Moody, Midi, Beauty. Toda Nuda, those Duganiba and go to Bali, Nabi Chowda, the Kugu Yaume. Yauda Matidi Wuhi, Toda Vandaraga, Naga, Yim Shitqua. Bonzo, dear Musia, Aumara, Huvia. Hujaro the Kare, Musia, Au no, the Kare, Yigong, and do like the Chechen Powder. Lunan and Nanya, Matu, Kanana, the Bede. Lua those and the Kodana, 3 be the lady, the Nama, 3 be the lady, Yanga te Chida. Millions of Monsongana. Dima Miengo Tormi on Juza, you are Adagaji. Bonzo Hariavo, my Chanso de Talika, Celeralo Shide. Ta pop be my Judu. Shipian Sidian Yago, Miara, oh. Miano, Mona Muya. Who goes in down Mianes with a Jona? Mon Lazaro, Momu. Also, the outer Tagare, so they are Mamolu. The outer Tagare to be Yanni Jaya, same child of Nabachi Oma. Ah, TV, huh? Near like that, talk on your be like that. One Majia de Utelumia, GV. The cows were not done, and the cows were not me. Said the Holy Man. Yoga Madavin, a cigar. Lucy Young needed in there. Aido Punido the Gadamari, Dimale. Eh, Guanoa. Shipia Sura, Anisa Sura let the child of Shipiela. Toka Sura, Ananda Sura, Abdua Sura. The Chua Nisana Tona, Nisalu Joara. The Chua Doka Tona, Doka Lu Joara. The Chua Anada Tona, Anada Lu Joara. The Chua Aduba Tona, Aduba Lu Joara. Chonlaido, Pipie Chibabi. How the Mula? The Pipie Mie, Satabuda Nyalo Sotara. Yada the Bawa Zanandi Nyana. How diamonds are Kanashin and Yandin, a kite on but who Linguma Miauhi. Manaji Senling Yao. The Jamini Senling, who took Babuda Jiva, Lavia, Doda Vandi Dada. Men, why more any Lugajanari Lene Taipo, me, Piamu, Presa the Moba, Presa the Moba, Mogu, Piova Lazura. Eh, me and I do what and I do Janda. But you who come out of Rua Babim as you like me. And a Pibian Mamielu like that. Pibian Yenabogua, Belusi on Lolupia Mavaqua, Palm to he. Pichana Pidiosa, not so Biama, Lanso Mave. Very likely, Malay. Who come out of Pidon? Yait, a beer jano. Lamakambu, Jaudamu, Lego Macana. Pida of Chichen the Lop, Chili Jelly. The name Piemesura, Piaye. Tola, Pisia may be a Lua Piesima, Lua Piesia, nothing cara diago. Lavi Denkara. You let Denkara. Can't say Uruhaya, John Liva, Bubiantano, do Denkara Diamogula. Namanda Ayo Doya, Bubiantano, do let the chala Denkara. That is, you do my sheet as young Nandi, the child at Denkara Diala. That's on Piaga, that be Denkara. Ah, Denkara Satura, Nisaga Pichara. That means that be Denkara Nisasura. She be Pieta Dia Biora. Era Yara Pienya Patati. Yara Eddie Denkara Pieta Dia, Nisa Yaubare Kaiku. Pienya, Wibadana, Pienya Ni. Patati, Neon Jiva Qua. Goody Gumion Jiva, Lucian Joy Dabovia. She needed a Denkarana Nisa, she said, Satu like Jella, Satu like Jella, Mui like they like Dina Bola, they won't like Daveshi. Who the Mola? Ada go Jarapianya Badadi. Tu have to be a zini in a Gunya or Mayo and Goma, Ubadana me came on. Eh, Daja Ubadana me Kazi Jinjunga. Jera 80, Denkarania Nisa Pide Kaiku, Pinya. Wibana met Yenya, Tamariti, Tamatangaba, Tamawama, Tamatari, Tamatamari, Loki making Avane, Neo Jiva, Hocket in a making game like game.
အနိစ္စကမပြလို့မမြင်တာလားပြရဲ့နဲ့မမြင်တာလားသိကြောက်စရာကောင်းတယ်ဗျာမရှိတဲ့တရားမို့လို့မရှိလို့မတွေ့ဘူးဆိုရင်တော့မရှိမှမရှိတာပဲတွေ့မလဲရှိတဲ့တရားမတွေ့ဘူးဆိုတော့ gain ယထာဘုဒ္ဓညာရသေးလားမရရင်သူများပါးစပ်လမ်းဆုံးမယ်သူများပါးစပ်လမ်းဆုံးမယ်နော်ဒီသင်္ခါရတရားမသိရင်ဒီယန္တာကြီး၄ပါးအကုန်ဖြစ်ပြဟောတာဟိုဘုရားကလည်းပေါက်ပင်ဥပမာပြလိုက်တာလဲပေါက်သားတပင်နဲ့ပါကွာအချိန်ကာလကြာသည်ဥရုမတူလို့ဟုတ်လားအပင်အမျိုးမျိုးပြောင်းနေတာပေါက်သားကတော့မိလောင်ငုတ်ကပေါက်သားအနှစ်ကလည်းဒီဇာကြီးပေးတဲ့ရှင်းနဲ့တော့မပြောက်ဘူးလားတပင်လုံးရဲနေတဲ့ပေါက်ပင်ကပေါက်သားယူပြီးတော့သုံးခွက်တစ်ခွက်တင်ကြိုပြီးဇာကြီးပေးတဲ့ရှင်းနဲ့တော့မပြောက်ဘူးလားဟိုတန်လေးကြီးလူတွဲလောင်းကြီးတီးနေတဲ့အပင်ကပေါက်သားယူပြီးတော့ကိုင်းသုံးခွက်တစ်ခွက်တင်ကြိုပြီးဇာကြီးပေးတဲ့ရှင်းနဲ့တော့မပြောက်ဘူးလားဟိုညောင်ပင်လုံးအုပ်ဝိုင်းနေတဲ့ပေါက်ပင်ကပေါက်သားယူပြီးတော့သုံးခွက်တစ်ခွက်တင်ကြိုပြီးဇာကြီးပေးတဲ့ရှင်းနဲ့တော့မပြောက်ဘူးလားပေါက်သားလူရင်းပဲဟုတ်တယ်မဟုတ်လားဟိုအပသွန်တန်တန်လူရင်လားပေါက်သားလူရင်လားဒါဖြင့်ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတာဒါဝိဇ္ဇဝိဇ္ဇမာနပညာတကယ်တမ်းပခေအမြင်ကတော့ဖြစ်ပြမြင်စီခြင်းနာဘာမြင်စီခြင်းနာလဲအာဘောမသိတော့ခက်တယ်ဒါလေးကလူသစ်တွေပါတယ်ဆိုလူဟောင်းတွေကတော့ကြားဖို့ပြီးသားအာဘောမိရင်တော့ခက်တယ်ရှိတော့ကဘုန်းကြီးเจ้าနေမှာဖိုးသူတော်တွေပဲရှိတာဟုတ်ကပ်ပြီဟာဒါဆိုဖိုးသူတော်ဖြစ်မှာဆိုလို့များကိုစိန်တော့မလိုက်သလားမသိပါဘူးဖိုးသူတော်ဖြစ်ဖို့ကမင်းလူဝက်ကမှလွယ်သေးတယ်နော်မင်းဆင်းပေးဖို့ကတစုံကမလွယ်ဘူးဗျအဲဒီတော့ဖိုးသူတော်ကတကူကြီးတဲ့ဆရာတော်ကြီးကျောင်းကဖိုးသူတော်ကညမာကြီးမပြည့်စုံတော့အနာကကျောင်းနေချင်းဖိုးသူတော်ကိုရွှေရည်မျိုးတွေသွားခေါ်ခိုင်းရမှတ်တယ်နဲ့ဒီမှာဝေဒနာရောက်တဲ့ဖိုးသူတော်ကပျက်စီးရှာတယ်ပျက်စီးတော့အနာကြံခဲ့တဲ့ကျောင်းနေချင်းဖိုးသူတော်တွေကပညာဆင်ညာရင်းနဲ့ဝတ္ထု30နဲ့ငွေ30တွေ့တာကိုဝတ္ထု30နဲ့စာသရမ်းလေးတွေ့ရတယ်ဘာစာလဲกว่าဆိုပြီးကျောင်းသူရေးထားတဲ့ဟိုတပည့်ဖိုးသူတော်ရေးတာကိုဆရာဘုန်းကြီးကဖတ်တယ်ထသောရာဇာအတိတ်ပဲမပေါ့ဘုသူတော်ရေးတဲ့စာဆရာတော်ကြီးကတော့ဗေဒကသုံးပုံတတ်ပါတယ်သို့တော့ဘုသူတော်ရေးတဲ့စာမဖတ်ကြည့်တာအတိတ်ပဲမပေါ့ထသောရာဇာရှေ့ဆက်လို့မရဘူးအတိတ်ပဲပေါ့လို့မပေါ့တော့ကျောင်းကြီးချင်းကိုတော်တွေကကြွလာဘလောက်ခက်တဲ့စာလဲပြီးစမ်းပါထသောပဲဟိုဘက်တောင်ရာဇာတောင်မဆက်နိုင်ဘူးဖြစ်နေတာကိုကျွမ်းကျင်ရကိုလိမ္မာတာပေါ့ဗျာဟုတ်တယ်မဟုတ်လားဒီတော့ဖိုးသူတော်ဟိုသွားခေါ်တဲ့ဖိုးသူတော်ပြန်လာတော့တငယ်ချင်းဖိုးသူတော်ငိုသေးတာတွေ့တော့အလွန်ခင်းတဲ့တငယ်ချင်းကြီးဆိုငိုတာပေါ့ဗျာရွှေတမျိုးတွေကလည်းပါလာဟာဒီကြတော့အလောင်းပြင်ပြီးသားတွေ့တော့ငိုတော့တာတငယ်ချင်းဘက်နဲ့ညနဲ့ပေါ့လေအလွန်ရင်းနေတာတယောက်နဲ့တယောက်အကြောင်းရှိကူညီနေကြတော့အဲ့ဒီမှာခေါင်းကြီးရိုက်ပြီးဆရာတော်တွေကလည်းအတိတ်ကမပေါ်တော့ခေါင်းချင်းရိုက်နေကြ။အဲနဲ့ဆရာတော်တွေသွားဝှဖြည့်ပြီးအရှင်ဘုရားတို့ဘာများဟောဒီမှာကွာသူတော်ရေးခဲ့တဲ့စာတို့အတိတ်ပဲမပေါ်ဘူး။မင်းဘယ်နဲ့တော့ကြည်စမ်းမှာဖူးသူတော်ကဖတ်ကြည့်လိုက်။ဟာရှင်းလို့ပဲဗျ။ဟမ်မင်းရှင်းလို့စမ်းမအောင်ဘယ်လိုရှင်းတာလဲ။ဝိတ္တ10ကြံခဲ့တယ်ဗျ။ဟာဘုမလို့ဝိတ္တက30ရှိနေတာဟုတ်။ဒါပြင်အတိတ်ပဲပြန်စမ်းမှာဟုတ်ကွာ။ပြန်မှမယ်ဗျာတဲ့ရှင်းလို့ပါဖိုးသူတော်ကျမဖတ်တတ်တာဟုတ်အတိတ်ပဲကအလုသမားမှသိတာဖြစ်ဘယ်လောက်တန်ဖို့ရှိတယ်ဆိုတာအလုသမားမှသိတာနော်ဒီမှာကြည့်ဖတ်လိုက်တော့ထပဲသော6ရာဇာကမင်းထသောရာဇာသမင်းကြောင့်သူဒီပင်နဲ့သူရှင်းသူတို့ရေးတဲ့စာသူတို့ဖတ်တော့လင်းသွားတာထသောက6ရာဇာကမင်းထသောရာဇာသမင်းကြောင့်သုံးဓာတ်ရောင်းရတဲ့ဝတ္ထုငွေ30ရှိသုံးဓာတ်ရောင်းရတဲ့ဝတ္ထုဘယ်လောက်ရှိသူကဘုန်းကြီးเจ้าနေတော့ပါဠိပြည့်တည်ဖြစ်နေတာဟိုတတ်နေတာဘုသူတော်ပါဠိအဲဒီတော့ပြတော့ကြတော့မှသုံးဓာတ်
Muni Doda, Tadia. Tunama Minu, Natuava, Tadoko, Tadia, be like Ba. The Ranza here. Tadoraza, Dondata, Muni Doda, Tadia. To me, Young, what would they say? Tunama Minu, Natuava, Tadoko, be like Ba. The Ranza here. Only Guma was shimmy or a quad, a shadow here. Dile Hola, Bauda, Machine, Homa, Baubu, Baudari, Baubu did an about Dama di Pieri. But the Boguaro, Divida Piedara, the body Lilua. Milan Moga Baudale, Bauda Zebe, a Yogini Luda, go. The Velu Yeti, the Bobwale, Bauda, that poor did the Velu Yema Bo. Dini Regina, Dale, you do allow him in the Oh, Dijaro, Bobby, the Bawa Dido, Abo me. Ubudu is a young Abo Mamido, a Mew Muko, Pieni, Duma. Adam of Yaga, Tabi Tenkara, Nesa. Very average, young and the Mat Tenkara, she did see Osa Yarana Diari, the Tenkarano. That she then met Bobia, Jimmy daughter. A Golo Tenkara Dia, the Chala, Nesa. Dudo Kananya Yoga, go young number ma. You giant Yobo, Nandea, will not giant, will not say giant, say, this are giant, this abo. Jera Pienya Battery, Jera 80 Tenkaradia, and Isa Pshede Kaiko. Pienya, Wibadana, Mepienya, Battery, Neonji like Pakwa. Guy Anisa, Mega, or the gate, Mamina, Anisa, Mega, Toga Ladila. But it you are Ladila. Oh, a mere Mayada Bojar, Mekane. A mere Mayada Bojar, Brami, Ludu, shit one, no, Nasa P. And Jarabian Battery. A ta Nate Bain the D, Doki. A ta, a changing Pama Juba, what the Jane Machine. Doki, go Doka Yoda, Nien Lareka, Nate Bain the D, Ningui Lali me. Who a day later in Yelama, Ningui Ma. The Kanakan Donga, Yelauno, Yabuno. Bando Atazo, a changing Pamba, Wamian and the Bawidaba Kisa, Toka Yoda, Mima, naming the deep, Ningwin Yam Po me. Pirajarama, Iza Mego, Wizodia. Iza Mego to the Megashiba. Wizodia to the Sincere neighbor. We badana Mega Yen, Logo de Amepo, neighbor, Mian Layman. Piaga horror. Tibudu in your hand, Dodaba, Matibula. Tiro Kai Amas and a chip, Shichepele. Boda Badi Mega, Amas and a chip and a chepe. Rajo, Boda Vantibu, Yiji, so that the Pebum Jama Dating. And Nisa, you the deity. Doka do Kalo, you the deity. Another Adalo, you the deity. Aduba, Duvalu, you the deity. Deity down, a colo name you Peula. No, Lulu Bele Ume. And Nisa will Nisa look my death thing. Nisa will be the Satan. Oh, other deity you another Adalu Maba. Another Adalu Madathina, Adalu Madathina. Sata, Namuzloma Peula. Kai, lady down a lame you, and Nisa, ne, another lame you. She knew like Megan Shiba. Kai, Godama, as you send the shit, she check with your offer. Legion, that temen. Taragan Tendugra Barashi, Anagan Jado. Duba Denya, Duba Seta. Payment. Duka Denya, Duka Seta Jano, Duda Wada Kauna Telira. Since I know, medicine a Kilida Pebu ne. Kai Rada Mejama, Duka Denya, Duka Seta, Penai Mari. Erido, Toda Pati, Metali, Yijiwari. A Temeka, Kanye Shanye Messiaro of your Amishitara. What Temet with your Hora. Kudu she only var, the Kanye Shanyama, Tota and Tibu Yidali. A Jizo Yibezu, Sharo Hora and Teddy Kango, a Digam Tabula. Tari and Dodo and a Tonkonia goes in the Marau. 3 times Bido, and Tiganima, Yay Michiaven, Bio Bido, when you choke dry. The long go, Matua wood. A reappear, Gongli and Ya sound Bido, Bio be when you choke. Puduing out of very sound made one out of it. And a good thing on thing and the Rajidi cheat Tamima. Putting a Madrid or Twitter to Major Luba.
ဘာဆိုသူညာဆောင်မလားဘေးဆောင်မလားဆိုတာကိုယ်စိတ်တော့ကိုယ်ဆောင်နေတာစောင်းလို့မရှိဘူးတရားပြတဲ့အတိုင်းဖြစ်မှာဒီတော့ခေါင်းပေါ်မျက်ရည်စသိမ့်ပြီးတော့သေခံနီးလီပျော်လီဖြစ်အောင်ဖြစ်ပြမဲ့ကြိုက်တဲ့အလုပ်ကိုကြိုးစားလုပ်ပါလို့တိုက်တွန်းရင်နိုင်ရှိတဲ့အတွက်တော့ကြအောင်စို့